มิงลาบาชินกิเช่นอีหลวยบีมาเปลี่ยนเลยจูซูบาเลยชินอันนี้ดีนี่รออัญญาซาลีเบဖြစ်တယ်ခရမ်းသီးကြော်လေးကိုကြော်ပြပါမယ်ပါဝင်ပစ္စည်းလေးတွေနဲ့မိတ်ဆက်ပြပါမယ်ပါဝင်ပစ္စည်းလေးရတယ်အင်မတန်မှနည်းပြီးတော့ရိုးရှင်းလွယ်ကူပါတယ်ချက်ရတာလေဒါလေးကတော့ခရမ်းသီးလေးနှလုံးကိုလီထားတာပါချက်တော်နီလေးပါဒါလေးကမြေပဲလော်လေးနှစ်စွန်းမှာဒါလေးကနှမ်းလော်လေးနှစ်စွန်းမှာစားလေးပါပါမယ်ကြက်သားမုတ်လေးပါပါမယ်စနစ်မုတ်ပါမယ်စီပါပါမယ်ဒါပါပဲပါဝင်ပစ္စည်းလေးရလဲနည်းပါတယ်အန်ဒီစားချက်ပါမယ်အိုးပူလာရင်စီထဲပါမယ်ကျတော်နီလေးတအိုးပပတီးနဲ့စီပူလာရင်ပြီးထားတဲ့ကျတော်နီလေးကိုထည့်လိုက်ပါမယ်စနွေမုတ်ထည့်မယ်နော်ပါစနွေမုတ်လေးထည့်ပါမယ်ကျွတ်သွန်စီတက်တာလေးမှုေးလာပြီဆိုရင်ခရမ်းသီးလေးထည့်ပါမယ်ဒါခရမ်းသီးလေးနှလုံးကိုပြီးထားတာပါပါလေးကစွန်းထည့်ပါတယ်စပါမှုလေးကစွန်းထည့်ပါတယ်ခရမ်းလေးလေးဤပြီးတော့ခရမ်းလေးလေးကိုအရသာဝင်သွားအရေလေးနည်းနည်းထည့်ပြီးတော့ခဏထုတ်ထားပါမယ်ဒီခရမ်းလေးကြော်လေးရလေအန်ဒီယိုငငယ်တော့ဆိုအန်ဒီယိုအဖွာမဟာကန်းနိုင်ဝါကိုရော်တွေကိုအမြဲတမ်းကြော်ကြော်ပြီးတော့စွန့်ကတ်ခဲ့တာပေါ့နော်အရန်စားလို့ကောင်းပါတယ်အခုဆိုရင်တော့ခရမ်းသီးလေးတွေကဣပြီးတော့ဒီလိုမှွေလိုက်ရင်ကြေသွားတဲ့အနေအထားကိုရောက်လာပြီအဲ့လိုကြေသွားတဲ့အထိမှွေမှလည်းခရမ်းသီးအထဲထဲအထိအရသာလေးကဝင်ပြီးတော့စိတ်စိတ်လေးနဲ့စားလို့ကောင်းတာပါကြေသွားတဲ့အထိချက်ရပါတယ်ဒီလိုကြေသွားပြီဆိုရင်ထောင်းထားတဲ့မြေပဲလော်လေးရဲ့နှမ်းလော်လေးရဲ့ကိုထည့်လိုက်ပါမယ်ဒီနေထားဆိုရင်တော့ကျန်သီးကြော်လေးရပါပြီရှင ခုဆိုရင်တော့ငွေကုန်ကြီးကြလဲတတချက်ရတာလဲလွယ်ကူမြန်ဆန်ပြီးတော့ကျမရေးနဲ့လဲညီညွတ်တဲ့ခရမ်းသီးကြော်လေးရပါပြီရှင်အာဟာရပြည့်ဝတာမို့လို့လိုက်ပြီးတော့ချက်စားကြည့်ကြဖို့တိုက်တွန်းပါတယ်ရှင်